ဟိုကြာစီအဆိုင်ရောင်နာနေတဲ့ဆင်းနောက်ဆုံးအခက်မသိရင်အဆိုင်ကင်ဆာတွေပါအထိဖြစ်တတ်ပါတယ်အဆိုင်ကထွက်တဲ့သွေးတွေကိုခန္ဓာအပြင်မှာလို့မြင်ရတဲ့ပမာဏမဟုတ်ပါအဲ့တော့ဘလောက်ထွက်လို့ထွက်နေမှာမသိဘူးပေါ့နော်ဒီအဆိုင်ရောင်နေအဆိုင်ချင်ပေါက်တယ်ဆိုတာကျွန်တော်တို့လူကြီးလူငယ်မရွေးပေါ့နော်အချားမမရွေးဖြစ်တတ်ပါတယ်ပြီးရင်အဖြစ်လဲများတဲ့ရောဂါတစ်ခုဖြစ်ပါတယ်ပုံမှန်အဖြစ်ပြောရရင်တော့အဆိုင်အတွင်းနံရံမှာ acid တွေထွက်တယ်ပေါ့နော် acid တွေထွက်တယ်သို့တော့အကြောင်းတစုံတရာအကြောင်းမို့လို့အဲ့ဒီအဆိုင်အတွင်းနံရံလေးကထိခိုက်သွားမယ်ဆိုလို့ရှိရင်အဲ့ဒီထွက်နေတဲ့ acid တွေကအဆိုင်ရဲ့အဲ့ဒီအတွင်းနံရံပျက်စီးပြီးတော့မှနေတဲ့နေရာနေပြီးတော့အထဲကိုဝင်ပြီးအထဲမှာရှိတဲ့သွေးကြောတွေကိုထိခိုက်ဒုက္ခပေးတတ်ပါတယ်ပြီးအဲ့ကနေတဆင်းအစာအိမ်မှာအနာဖြစ်တာပြီးရင်အဲ့သွေးကြောတွေပေါက်တာလို့ဖြစ်ပြီးတော့မှနောက်ဆုံးဟိုသွေးထွက်လွန်ပြီးတော့မှသွေးထွက်လွန်တာများရင်ခန္ဓာကိုယ်တည်ဆုံးတဲ့အထိလည်းဖြစ်တတ်တယ်လို့ဟိုကြာစီအစာအိမ်ရောင်နာနေတဆင်းနောက်ဆုံးအခက်မသိရင်အစာအိမ်ကင်ဆာတွေပါအထိဖြစ်တတ်ပါတယ်ပထမဦးဆုံးကတော့ဟိုပိုးမွားကြောင့်ပေါ့နော်ပိုးမွားအထူးသဖြင့် bacteria H pylori လို့ခေါ်တဲ့ bacteria ပိုးတစ်မျိုးပေါ့နော်အဲ့ဒီကောင်ကအဲ့ဒီယောဂပိုးဝင်လို့ရှိရင်သူကအစာရင်နေရည်တွေကိုဖျက်ဆီးတတ်ပါတယ်အဲ့ဒီယောဂပိုးရှိလို့ရှိရင်အစာရင်ရောင်နာအချင်းပေါက်တာအစာရင်အနာဖြစ်တာဖြစ်တတ်ပါတယ်နောက်တစ်ခုကတော့အခိုက်ခဲပြောက်စီရောင်ကြစီတွေကိုနှစ်ပေါင်းများစွာရေရှည်ဆွဲသုံးနေသူတွေပေါ့နော်ဆက်လက်တောက်တဲ့သူတွေမှလည်းပဲဒါအစာရင်ရောင်နေယောဂဖြစ်တတ်တယ်ဘာလို့ဆိုတော့ဆက်လက်ပါတဲ့ဓာတ်တွေဒီအစာရင်ထဲမှာရှိတဲ့အက်ဆစ်တက်ကိုလိုတာထက်ပိုပြီးထွက်စေတယ်ပေါ့နော်အရင်အလွန်ချင်တောက်သုံးနေသူတွေမှာလည်းပဲအဆိုင်ရောင်တတ်တယ်ချင်ပေါက်တတ်တယ်အဆိုင်နာဖြစ်တတ်တယ်အဆိုင်သွေးကြောနေရင်ဒီပျက်စီးတတ်တယ်ပေါ့နော်အဲနောက်တစ်ခုကတော့အသက်ကြီးလာတော့အသက်ကြီးလာနေမြဒီအဆိုင်မှာရှိတဲ့နေရင်မှာရှိတဲ့ဟို cells လေးတွေကသူလုံအောင်မကောင်းတော့ဘူးပေါ့နော်ခံနိုင်စွမ်းနည်းလာတဲ့အခါမှာအက်ဆစ်ရထံကိုမခံနိုင်မင်းနဲ့အဆိုင်ရောင်တာအဆိုင်ချင်ပေါက်တာဖြစ်တတ်ပါတယ်ဟိုယောဂအခန်းရှိတဲ့သူတွေမှာဆိုရင်လည်းပဲဒါစိုင်းရောင်တာစိုင်းချင်းပေါက်တာဖြစ်တတ်တယ်ပေါ့နော်အဲပြီးတော့အစာတောက်အနေထိုင်ပေါ့နော်ဒီမှာ acid တွေအထွက်စေတဲ့ပိုထွက်စေတဲ့အချင်းတွေအဆက်တွေအဲ့လိုပေါ့နော်မကြက်ကြက်ချက်ထားတဲ့အစာအစာတွေကိုလိုရာထက်ပိုပြီးတော့မှအလွန်အကျွမ်းဟိုမကြခဏစားလေးရှိတဲ့သူတွေနောက် caffeine တက်ပေါ့နော် coffee လည်းဖြစ်ရအထူးသဖြင့် coffee ကိုဟိုခက်ပြင်းပြင်းနှစ်ပေါင်းများစွာဆွဲတောက်တဲ့သူတွေမှာလည်းပဲဒါအစာရင်ရောင်တာအစာရင်ချေပေါက်တာဖြစ်တတ်ပါတယ်။ဟောယောဂလက္ခဏာတော်တော်ကိုတိတိတသာပြပါတယ်။ပထမဦးဆုံးကတော့အစာရင်ဘိုက်အောင်တာဘိုက်မှာမှဘိုက်ရဲ့အပေါ်ပိုင်းအလေမှာပေါ့နော်။ဟိုဝမ်ဘိုက်ရဲ့အပေါ်ပိုင်းဒီရင်ဘတ်ရဲ့အောက်ပေါ်ပိုင်းအလေမှာအောင်ပေါ့နော်။အောင်တာမှာဟိုပူပူပြီးတော့အောင်တာပေါ့နော်။ပြီးရင်လေကျင်တက်တာတို့ကျို့ထိုးတာတို့မကြာခဏဖြစ်တတ်တယ်ပေါ့နော်။ပြီးရင်အဲ့မှာအလိုဟိုလေကျင်တက်ရင်အဲ့ကိုဟိုနှာခေါင်းမှာပြန်ပြီးတော့မှဒီအစင်းနဲ့အချင်းနဲ့လေးပြန်ရတာပေါ့လေအဲဒါမိုးတွေဖြစ်တတ်တယ်အဆိုင်ရောင်တာဟိုပို့ပြီးဆူဆူနည်းနည်းဆိုးဆိုးဝါဖြစ်လာပြီဆိုရင်တော့အန်တတ်တယ်ပေါ့နော်ပြို့တယ်အန်တတ်တယ်စားပြီးအစာစားပြီးတိတ်မကြဘူးအစာမကြည်ဘဲနဲ့ဒါအန်တတ်တယ်ပေါ့နော်အဲပြီးလို့ရှိရင်အဲဒီရင်ဘတ်ထဲမှာပေါ့ရင်ညွန့်ပေါ့နော်ရင်ညွန့်အောက်ပိုင်းနဲ့ဒီ bike အဲ့အစနာအိုင်နာလေးမှာပူနေတဲ့ခံစားချက်ပေါ့နော်ပူနေတဲ့ခံစားချက်ဒါမှမဟုတ်လေပြည့်နေပေါ့ bike ကြီးကဲပြီးပါပေါ့အစာမကြည်သလိုလိုဟို bike ကဲသလိုလိုဖြစ်နေတတ်တယ်ပေါ့နော်ဒီယောဂဝိညာဉ်ခံစားတတ်ပါတယ်အဲဒါကအစာရင်ရောင်တဲ့အဆင့်ပေါ့နော်အချင်းပေါက်တဲ့ဆင့် bike ကနေမှဆိုးသွားလို့ဟိုအစာရင်မှာအနာဖြစ်ပြီဆိုရင်တော့ဒါသွေးကြောနယ်ရည်တွေထိခိုက်ရင်အစာရင်သွေးကြောနယ်ရည်တွေပေါက်ပြီးတော့မှဟိုအန်နဲ့အထဲမှာဆိုတော့လကောင်းအဲ့ဒီမှာသွေးစာလေးတွေပါတတ်တယ်ဝင်သွားလို့ရှိရင်လေခုနပြောသလိုဝင်မဲမဲစီးစီးတွေသွားတတ်တယ်ပေါ့နော်မှန်ကန်တဲ့ကုသမှုမခံရင်ကျွန်တော်အဆုံးအပြောခဲ့သလိုဟိုဒီအစာရင်ရဲ့နံရံလေးတွေမှာဟို acid တွေကလိုက်စားပြီးတော့မှအဲ့အတွင်းမှာရှိတဲ့အစာရင်ထဲမှာရှိတဲ့သွေးကြောတွေဟိုထိခိုက်ပြီးသွေးထွက်တတ်ပါတယ်ပြီးအစာရင်ကထွက်တဲ့သွေးတွေဒီများပြီးဟိုကိုခန္ဓာအပြင်မှာလို့မြင်ရတဲ့ပမာဏမဟုတ်ပါအဲ့တော့ဘလောက်ထွက်လို့ထွက်နေမှာမသိဘူးပေါ့နော်သိရင်ကိစ္စမရှိတဖြည်းဖြည်းတဖြည်းဖြည်းနဲ့ထွက်လာပြီးတော့မှရုတ်တရက်ဟိုအများကြီးသွေးကြောခက်ကြီးကြီးတခုပေါက်သွားလို့ခံများများထွက်ရင်အခက်မသိရင်အသက်အန္တရာယ်ဆိုရင်ရတဲ့အထိဖြစ်နိုင်ပါတယ်နောက်ခုကတော့အစာအိမ်ရောင်မှများကြာလာလို့ရှိရင်ဟိုပေါ့ chronic gastritis လို့ခေါ်တာပေါ့နော်ဟိုကာလကြာစီဆိုအစာအိမ်ရောင်နေသူတွေဘာဖြစ်လဲဆိုစာရင်အထွက်မှာရှောင်ပြီးတော့မပိတ်နေတတ်တယ်ပိတ်နေတယ်ပိတ်သွားတော့ဘာဖြစ်လဲဆိုရင် तू อ่ะအဲ့လိုပေါ့အစာတွေကအဲ့ဒီအစာအင်းကနေပြီးတော့မှအထွက် तू ဦးသိန်းစီကိုတော်တော်နဲ့မစင်းပေါ့အဲ့တော့အစာတွေကဖိုက်ထဲမှာပြည့်တင့်နေပြီးတော့မှဟိုပြီးရင်စားခြင်းစိတ်မရှိတာအန်နာ
ပြီး NRI သိမ့်များလို့ရှင်ရေတဲ့ခန်းချောက်တာအဲ့ကနေပြီးတော့မှဟိုရေတဲ့ခန်းချောက်တာလုံးချောက်ကထိခိုက်တာအဲ့ဒီအစ်စ်နေထိဖြစ်နိုင်ပါတယ်နောက်ထပ်ကြောက်စရာကောင်းတာကတော့အဲ့ဒီအဆိုင်နာတွေးတော့ဟိုနေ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 ပဲထွက်နေတယ်ကိုကမသိလိုက်ဘူးဒါပေမဲ့အဲ့ကောင်ကဟိုအစ်စ်ကအဆိုင်နေရန်ကိုဆိုင်းဆိုင်းဟိုကြာလာတဲ့ခါမှာအဆိုင်ကြီးပေါက်သွားတယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်တော့အသက်အန္တရာယ်ဆိုရင်းရပြီးတော့အရေးပေါ်ခွဲစိတ်ခံဝင်ရတတ်ပါတယ်နော်ပြီးနောက်ဆုံးဆင်းရတော့အဆိုင်ရောင်နာနှစ်ပေါင်းများစွာကြာလာတဲ့ခါမှာခံမသိရင်ပေါ့နော်အဆိုင်နေရန်လေးကဒီနှစ်ပေါင်းများစွာအဆစ်ရဲ့ဒဏ်ကိုခံရတဲ့ခါမှာကင်ဆာရောဂါအဖြစ်ပြောင်းသွားတတ်ပါတယ်အဓိကကတော့အဆိုင်ရဲ့အဆာရည်မျိုးမှာအဆစ်တွေများပြီးရောင်နေလားဟိုခုနပြောဆိုလို့အနာဖြစ်နေပြီလားအနာဘယ်လောက်ဆိုးနေပြီလားဆိုတာသိဖို့ကတော့ကျွန်တော်တို့ကအဆိုင်လေးကိုဟိုမှန်မြောင်းလေးထည့်ပေါ့နော်ဗစက်ကနေမှန်မြောင်းလေးထည့်ထည့်ပြီးတော့မှအဆိုင်နေရန်ကိုမှန်မြောင်းနဲ့ကြည့်ပြီးတော့မှဒီအဆိုင်ရောင်နာဘယ်လောက်ထိဆိုးဆိုးဝါဖြစ်နေလဲအဆိုင်အနာဖြစ်နေပြီလားအနာရောဘယ်လောက်ထိဆိုးဆိုးဝါရှိလဲဆိုတာမှန်မြောင်းကတော့ကြည့်ရမှာပေါ့မှန်မြောင်းကြည့်ပြီးတော့မှဒါဆေးဝါးကုသမှုနဲ့ရတဲ့အဆင့်လားဒါမဟုတ်လို့ရှိရင်လည်းပဲအဲကျွန်တော်တို့ဟိုခွဲစိတ်ကုသဖို့လိုသလားဆိုတာဒါကိုဆုံးဖြတ်ရမှာဖြစ်ပါတယ်အရေးကြီးဆုံးကတော့ဟိုဆက်လက်တောက်တက်လာပေါ့နော်ခုဆက်လက်တောက်တက်တယ်ဘိုက်ကလည်းမကြမ်းစားအောင်တက်တယ်ဆိုရင်တော့ဒါဆက်လက်ကိုဖြတ်ဖို့ဟိုကြိုးစားပါကဖိန်းတက်ပါတဲ့ဟာပေါ့နော်ကော်ဖီတို့ကိုကာကိုလာတို့ဟိုအချိုက်ဟိုတောက်တာများရင်အဲ့ဒါတွေလျှော့ဖို့ဖြတ်ဖို့ဟိုကြိုးစားပါအဲပြီးလို့ရှိရင်ကျွန်တော်တို့အက်ဆစ်ထွက်တာများစေတဲ့အစာအစာတွေပေါ့ဥပမာဆက်လွန်းသောပူလွန်းသောအစာအစာများနောက်သိချင်းနဲ့အစာအစာအချင်းပေါ့နော်လဲလုတ်ချင်းအချင်းတည်ထားသောအစာအစာများမချစ်ချက်ချက်ထားသောအစာအစာများအဲဒါတွေကိုတော့ကျွန်တော်တို့ဟိုဖြစ်နိုင်ရင်ရှောင်ကျင်ရပါမယ်မရှောင်နိုင်ရင်လည်းတော်တော်ကိုဟိုလျှော့ပြီးတော့စားရမယ်အနေအထားမျိုးရှိပါတယ်ပြီးရင်အရက်သေးစားတောက်ဆုံးတတ်တယ်ဆိုရင်အရက်ကိုတော်တော်လေးကိုလျှော့ပြီးတောက်ရပါမယ်ပေါ့နော်ဖြစ်နိုင်ရင်တော့မတောက်ပါနဲ့ပြီးတော့စိတ်ဖြည့်ဆည်းမှုပေါ့စိတ်ဖြည့်ဆည်းမှုဟာလည်းပဲကျွန်တော်တို့အဆိုင်ဝေနာကိုဖြစ်ပွားစေတဲ့အချက်တွေမှာတစ်ချက်ပါဝင်တယ်လို့အဆိုင်ဒီ acid ပေါ့အဆိုင်နဲ့ထွက်တဲ့ acid type ကိုပို့ပြီးတော့မှထွက်စေတယ်။အဲ့တော့စိတ်ဖြည့်ဆည်းမှုကိုလေကိုကထိ ंछ ုံနိုင်မှုစ조사ရမယ်။သိစိတ်တော့ကတွေညာနေတဲ့ဒေါသတွေညာနေဆိုရင်ကိုကိုကိုအေးချမ်းမဲ့နီလန်လေးတွေကိုကျွန်တော်တို့ကရှာဖွေရမယ်နော်။နောက်ထပ်အကြံပေးချင်တာတစ်ခုကတော့ကျွန်တော်တို့ဟိုအစာစားပြီးပြီးချင်းပေါ့အတူတူအစာဟိုဟိုအစာဆိုတာဟိုမနေ့စာနေ့လည်စာညစာပေါ့နော်။နည်းနည်းဘိုင်ဝအောင်စားတဲ့အစာစားပြီးပြီးချင်းနှစ်နာရီလောက်အနည်းဆုံးပေါ့ဖြစ်နိုင်ရင်3နာရီလောက်2နာရီနဲ့3နာရီလောက်တွင်မှလှည့်ပြီးမအိပ်ပါနဲ့ဆိုလိုတာထမင်းစားပြီးပြီးချင်းလှည့်မအိပ်နဲ့ပေါ့နော်ဒါနဲ့တစ်ဆက်တည်းအကြံပေးချင်တာကတော့ဟိုညအိပ်ရဝန်ခံကြီးမှာအများကြီးအဝမစားနဲ့ပေါ့နော်ဘာလို့ဆိုတော့အဲ့ဒီအချိန်မှာအစာရင်ကပြည့်နေတယ်တင်းနေတဲ့အချိန်မှာလှည့်အိပ်လိုက်ရင်ဒီအစာရင်နံရံပေါ်မှာဒီအစာတွေကနေပြီးတော့မှဟိုဖိအားပေးသလိုဖြစ်တဲ့အတွက်ပေါ့နော်အဲဖြစ်နိုင်ရင်တော့ဟိုကျွန်တော်တို့ကဒီဟိုတခါလေးဝဝစားတာတက်ပေါ့နော်နင်းနေနင်းနေနဲ့ခဏခဏစားပြီးတာဒီအစာရင်တော့ကောင်းတဲ့အချက်နောက်ထပ်ကောင်းတဲ့အချက်လေးတကွာတော့မနေ့အိပ်ရာထတာနဲ့ရေအဝပေါ့နော်တစ်ခွက်သုံးမုံနှစ်ခွက်လောက်ရင်တောက်လိုက်ပါဘယ်မနေ့စားမစားပြီးရေအရင်တောက်ပြီးတော့မှခဏလေးနားပြီးအစာရင်လေးကသူ့ဟာနဲ့သူရေတောက်ပြီးရေနဲ့အစာရင်နဲ့ဟိုအလုပ်လေးစလုပ်ပြီးဆိုတော့မှနောက်ထပ်နိုင်ဝက်မိနစ်20လောက်နေတော့မှမနေ့စားစားတဲ့အချက်လေးလှုပ်စေခြင်းပါပေါ့နော်